Hello အားလုံးပဲမင်္ဂလာပါ Tech Series PS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးမှာတော့ကျွန်တော်အခြေခံ Excel ပေါ့နော်အခြေခံ Excel အခြေခံ3ကိုကျွန်တော်တို့တော့မှာဖြစ်ပါတယ်ကျွန်တော်ဒီမှာပထမဆုံးအနေနဲ့ကျွန်တော်ပြောပေးသွားမှာလဲဆိုလို့ရှိရင်တော့ကျွန်တော် table ဆောင်းနေပေါ့နော်ဒီ Excel မှာ table ဘယ်လိုတည်ဆောက်အောင်မလဲဆိုတဲ့ဟာလေးကိုပြောပြပေးတော့ဟာဖြစ်ပါတယ်အခုဒီဟာလေးအကြောင်းကျွန်တော်နမူနာလေးရေးပေးထားတာပေါ့နော်ဟုတ်ကဲ့ table ကျွန်တော် table တည်ဆောက်တဲ့နေရာမှာအခုလိုမျိုးအစာကိုကြိုရေးထားပြီးတော့ table ဆောက်လို့ရတယ်လို့ table ကိုအရင်ဆောက်ပြီးတော့လဲစာရေးလို့ရပါတယ်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ table ဆောက်ပြီးတော့စာရေးတဲ့နည်းကိုကျွန်တော်ပြပေးတော့မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟာလေးပေါ့နော်ဒီဟာလေးထဲကဒီ table ကိုတစ်ချက်နှိပ်ပေးလိုက်ပါtable ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ဒီပုံစံတိုင်းကျွန်တော်သွားမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာတရားတစ်တိုင်းနှစ်တိုင်းသုံးတိုင်းလေးတိုင်းငါးတိုင်းပေါ့နော်ပြီးတော့ဒီအောက်မှာဆိုလို့ရှိရင်တော့ခုနှစ်တိုင်းပေါ့နော်ဒါပေမဲ့ခုနှစ်တိုင်းဆိုတဲ့ဟာမှာဒီမှာကျွန်တော်ဒီ account C နဲ့ဒီ account စင်ပါဝင်ကိုကျွန်တော်ခုနှစ်တိုင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဒီအောက်ဟာတွေကျတော့6ခုပဲပါတယ်ပေါ့နော်အဲ့ဆိုတော့ကျွန်တော်ဒီမှာဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့တစ်တိုင်းနှစ်တိုင်းသုံးတိုင်းလေးတိုင်းငါးတိုင်းဒီမှာကျွန်တော်ကဒီမှာ6ထိပဲကျွန်တော်တောင်းမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ဒီဟာလေးဒီ conceal လေးပေါ့နော်ဒီ conceal လေးကကျွန်တော်တို့ဒီသူ့ automatic ထည့်မယ်ပေါ့နော်ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော် okay နှိပ်ကြည့်လိုက်မယ်ဒီလိုမျိုးပြောချင်တာကနားမလဲမှာဆိုဒီ conceal လေးကိုသူက automatic ထည့်ပေးလိုက်တာပဲဖြစ်ပါတယ်ဒီ automatic အဆုံးတော့ကျွန်တော်ဒီ6အထီကိုရွေးထားတာပေါ့နော်ဒါပေမဲ့ဒီ conceal လေးကသူ auto ထည့်ပေးတယ်ပေါ့နော်ဘယ်လိုထည့်ပေးရလဲဆိုလို့ရှိရင်ကျွန်တော်နောက်တစ်ချက်ပြန်ဆုပ်လိုက်မယ်နော် insert ဒီ table ကိုတစ်ချက်သွားပြီးတော့ဒီလိုမျိုးလေး select ပေးလိုက်ပေါ့နော်ကိုယ်ကတစ်တိုင်းနှစ်တိုင်း3တိုင်း4တိုင်း5တိုင်းပေါ့နော်ပြီးတော့ဒီမှာက9တိုင်းခေါင်းစီကို auto တက်မှာဖြစ်တဲ့အတွက်ဒီ6ထီပဲကျွန်တော်ယူပြီးခါမှာဒီကအမှန်ချက်လေးကိုတကယ်လို့အမှန်မှချစ်မထားဘူးဆိုလို့ရှိရင်ဒီရတယ်အမှန်ချစ်မပေးနဲ့ပေါ့နော်ဒါပေမဲ့အမှန်ချစ်ထားတာဆိုလို့ရှိရင်ဖြုတ်လိုက်ပါမဖြုတ်လို့ဆိုလို့ရှိရင်တော့ကျွန်တော်တို့ကအခုကခေါင်းစီကမရှိသေးတဲ့အတွက်ဖြုတ်ထားတာဖြစ်ပါတယ်တကယ်ဖြုတ်ထားတာပေါ့နော်ဒါဆိုလို့ရှိရင်တော့ okay ကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဆောနာကဒီ6တန်းအထိselect ပေးထားပြီမဲ့ကျွန်တော်တို့ဒီသူရဲ့ constant အတွက်က automatic တိုင်းထည့်ပေးထားတယ်ဒါဆိုလို့ရှိရင်တော့ခုနတိုင်းဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ပါဒါဆိုဒီပေါ်နာလေးမှာကျွန်တော်တို့နှစ်ချက်နှိပ်လိုက်ပါနှစ်ချက်နှိပ်ပြီးတော့ဒါလေးကိုအထက်ဟာလေးစာလေးကိုဖြတ်ပြီးတော့ကျွန်တော်တို့စာရိုက်ထည့်လို့ရပါတယ်နော်အဲ့လိုပါဒီဟာဒီဘေးနာဟာကိုလည်းဒီလိုလေးစာထည့်လို့ရတယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒီ table အရင်ဆောက်ပြီးတော့စာရေးနေဖြစ်ပါတယ်ဒီဟာလေးကကျွန်တော်တို့ဒီစာရေးပြီးသားကို table ဘယ်လိုတည်ဆောက်အောင်မလဲဆိုတဲ့ဟာဒီကိုကျွန်တော်ဒီဖက်ဟာနေလေးပြပေးမယ်နော်ဒီမှာကျွန်တော်တို့အစောနာအတိုင်းပဲ insert ကိုသွားလိုက်ပါပြီးတော့ table ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဒီကိုစာရေးထားတဲ့ဟာကိုနောက်ထပ် select ပြန်ပြီးတော့ထောက်ပေါ့နော်ဒီလိုမျိုး select ထောက်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီ my table has headed ဆိုတဲ့ဟာလေးကိုအမှန်တကယ်လို့အမှန်ချစ်ဒီလိုမျိုးချစ်မထားသေးဘူးဆိုလို့ရှိရင်ဒီမှာအမှန်ချစ်ပြန်ချစ်ပေးရမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာစာရေးပြီးသားဒီအကောင့်စင်နဲ့ပါပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ကဒါဒီအမှန်ချစ်လေးကိုချစ်ပေးရတာဖြစ်ပါတယ်။အစောနာတို့ကဒီဖက်ကစာမရိတ်ခင်စာမရိတ်ခင်တဲ့ပဲဒီဆောင်နေမှာပါဖြိုးဒီဟာကိုအမှန်ချစ်ဖြုတ်ခိုင်းထားရလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဘာစာမှရေးမထားတဲ့အတွက်အမှန်ချစ်ကိုဖြုတ်ခိုင်းထားတာဖြစ်ပါတယ်အခုဟာကဘာဖြစ်လို့ဒီဟာအမှန်ချစ်ကိုကျွန်တော်ထည့်ခိုင်းထားရလဲဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ concept ပါပြီးသားပေါ့နော်ဒီ concept လေးတွေပါပြီးသားဖြစ်တဲ့အတွက်ကျွန်တော်ကအမှန်ချစ်ကိုချက်ခိုင်းထားရပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ okay ကိုသွားလိုက်ပါငွေတယ်မှာဆိုလို့ရှိရင်ကျွန်တော်တို့သူ့ automatic တဲ့ပေါ့နော် table လာတွင် table ဝင်သွားပါပြီတော့ကျွန်တော်တို့ဒီ table လေးကိုကျွန်တော်တို့ကစိတ်ကြိုက်quest time ပြောင်းလို့ရတယ်ပေါ့နော်ဒါပဲမှာပြောင်းရမလဲဆိုလို့ရှိရင်တော့ဒီ design ထဲကဒီဟာလေးပေါ့နော်ဒီနေရာလေးတွေဒီဟာဒီမြားလေးထဲကိုရွေးလိုက်ပါဒီမြားလေးပေါ့နော်ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါ
ဒီမှာအများကြီးရှိပါတယ်ကိုစိတ်ချက်ရွေးလို့ရပါတယ်เนาะဒီမှာအပေါ်နာ light ဆိုတဲ့ဟာတွေကပါလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီအနောက်နာသူ့ရဲ့အယောင်တွေပါတယ်တခုမှမပါပဲねယူယူအတိုင်းပဲဒါလေးကိုဒါ review ပေးလိုက်မယ်ဆိုလို့ရှိရင်เนาะယူယူအတိုင်းပဲပေါ့เนาะဒီအယောင်ဆိုတွေပါတယ်မပါဘူးဆိုတဲ့ဟာလေးပါပြီးတော့ကျွန်တော်တို့ခုပါတော့ဒီမှာတော်လေးအသုံးဝင်တဲ့ဟာတစ်ခုရှိသေးတယ်ပေါ့เนาะအဲ့ဒါပါလဲဆိုလို့ရှိရင်เนาะကျွန်တော်ဒီမှာဒီအောက်မှာကစုစုပေါင်း total ဆိုပြီးတော့ကျွန်တော်တို့တကူတကားသွားရေးစရာမလိုပါဘူးအဲ့ဒါတို့ auto ဘလို့ရေးမလဲဆိုလို့ရှိရင်เนาะအဲ့ဒါလေးကိုတစ်ချက် select လုပ်ပေးလိုက်ပါ select လုပ်ပေးပြီးတော့ကျွန်တော်တို့ဒီ design ထဲပေါ့เนาะ design ထဲကိုဝင်လိုက်ပါပြီးတော့ဒီအပေါ်နာလေးက total row ဆိုတဲ့ဟာလေးကိုအမှန်ချက်တစ်ချက်ချစ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့အမှန်ချက်တစ်ချက်ချစ်ပေးလိုက်ရင်ဒီမှာ total ဆိုပြီးတော့ဒီမှာစုစုပေါင်းတစ်ခါနဲ့ပြောပေါင်းပေးထားရပါတော့ဒီမှာကျွန်တော်တခုပြောချင်တာဒါတွေကကျွန်တော်ဒီမှာနော်ဒီအပေါ်နာလေးမှာဒါပေါ့နော်ဒါကကျွန်တော်ဒီ format ထည့်ထားတာပေါ့နော် format ထည့်ထားတာဖြစ်ပါတယ်ဒီ format ထည့်နေတဲ့အကြောင်းတော့ကျွန်တော်တို့ဒီ exercise သွားတဲ့ချိန်ပေါ့နော်အခုကကြာတာချိန်ခံဖြစ်တဲ့အတွက်ဒီအချိန်ခံလေးကိုပဲပြောသွားအောင်မယ်တကယ်ကျွန်တော်တို့လက်တွေ့exercise ပေါ့နော် exercise လုပ်တဲ့အချိန်မှာဒါတွေကိုကျွန်တော်အသေးစိတ်ပြင်ရှင်းပြပါမယ်ပေါ့နော်ဘာရှင်းမလဲဆိုလို့ရှိရင်ကျွန်တော်တို့အသုံးတဲ့ဟာလေးတွေကတော့ကျွန်တော်တို့အခုနောက်ထပ်ကျွန်တော်တို့ဒီလိုမျိုးစာတွေပါရိုက်တဲ့အချိန်မှာပုံလေးတွေတွဲရတာတခါတလေရှိတဲ့ပေါ့နော်အဲ့ဒါဘယ်လိုသွားတွဲရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ insert ကိုတစ်ချက်ပြန်သွားပေးလိုက်ပါဒီ insert ထဲပေါ့နော် insert ထဲကိုတစ်ချက်သွားပေးလိုက်ပါပြီးတော့ဒီမှာ picture ဒီမှာကိုကြိုက်တဲ့နေရာလေးကိုတစ်ချက်ရင်ထောက်ထားပါတော့ကိုထားမယ့်နေရာလောက်ဒီနားလောက်မှာထားမရှင်းနေဆိုလို့ရှိရင်တော့ထောက်ထားပြီးတော့ဒီမှာ picture ထဲကိုတစ်ချက်ဝင်လိုက်ပါပြီးတော့ကိုတင်ထားတဲ့ကိုယ့်ပုံတင်ထားတဲ့နေရာလေးကိုဝင်လိုက်ပေါ့နော်ပြီးခါမှကျွန်တော်ဒီမှာ insert ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ပုံကထည့်ပြီးသားဖြစ်သွားလိမ့်မယ်နော်ဒီမှာပုံကတအားကြီးနေတယ်နော်ကြီးနေတဲ့ခါကျတော့ဒီမှာကျွန်တော်ဒီသူ့ရဲ့ down လေးမှာနော်ဒီသူ့ရဲ့ down လေးမှာဒီလိုမျိုး wine လေးရှိရနော်ဒီလိုမျိုးမြားပြတဲ့အချိန်မှာကျွန်တော်ဒီလိုအဲ့ဒါလေးကိုဒီလိုမြားပြတဲ့အထီကိုသွားချိန်ပြီးတော့ဒီလိုမြားပြပြီဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒါလေးကို mouse လေးနဲ့ဖြီးပြီးတော့ဒီလိုမျိုးတေးအောင်လုပ်လို့ရတယ်ပေါ့နော်ဒီလိုမျိုးကိုကြိုက်တဲ့နေရာမှာရွှေ့လို့ရတယ်တေးအောင်လုပ်လို့ရတယ်โอเคဒီမှာကျွန်တော်ဒီပုံကိုကျွန်တော်တို့ stand အမျိုးမျိုးထားလို့ရတယ်ပေါ့နော်ဒီအပေါ်ကဒီ format ဆိုတဲ့ဟာလေးပေါ့နော်ဒီ format ဆိုတဲ့နေရာလေးတွေကိုဝင်ပြီးတော့ကျွန်တော်တို့ဒီသူ့ရဲ့ဘေးနားမှာရှိတဲ့ဒီဟာလေးပေါ့နော်မြားလေးကိုဒီမြားလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ပြောင်းရမယ့် site တွေဒါ stand တွေပေါ့နော်အများကြီးရှိပါတယ်ဒီလိုလေးကိုစိတ်ကြိုက်ပြောင်းလို့ရပါတယ်နော်ပြီးခါမှကျွန်တော်တို့ဒီအပေါ်နားလေးမှာရှိတဲ့ဒီဟာလေးဒီအစိမ်းရောင်လေးနဲ့ဒီဟာလေးကိုကျွန်တော်ဒီလိုသွားထောက်လိုက်မောက်ဆန်သွားထောက်လိုက်မှဆိုလို့ရှိရင်တော့ဒီလိုမြားလေးပါတဲ့ဟာလေးကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါပါလဲဆိုလို့ရှိရင်တော့ကျွန်တော်ဒီပုံကိုကျွန်တော်လှည့်ကြိုက်တယ်လို့လှည့်လို့ရတယ်ပေါ့နော်ဒီလိုလေးကိုစိတ်ကြိုက်လှည့်လို့ရပါတယ်ကိုစိတ်ကြိုက်ကိုထားချင်တဲ့နေရာပေါ့နော်စိတ်ကြိုက်လှည့်လို့ရပါတယ်ဒီလိုလေးအဲ့ဒါကြတော့ပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီပုံကိုပုံနဲ့စာနဲ့အဲ့လိုမျိုးတွဲသုံးရတဲ့အချိန်ကြီးမှာကျွန်တော်ဒီလိုမျိုးထည့်ရတာဖြစ်ပါတယ်ကျွန်တော်တခြားဟာဒီလိုမျိုးတစ်ဖက်ဟာလည်းเนาะအများကြီးရှိတယ်အဲ့ဒါကြတော့ကိုအသိစိတ်မပြောတော့ဘူးဥပဒါကိုပဲလိုက်ထောက်ကြည့်ပါလိုက်လုပ်ကြည့်ပေါ့เนาะလိုမျိုးဒီမှာ effect တွေအများကြီးပါတယ်เนาะတစ်ဖက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီဟာဒီဘောင်တွေပေါ့เนาะသူ့ရဲ့ဒီဘောင်ခတ်တဲ့ဟာလေးတွေကိုသူကကျွန်တော်တို့စိတ်ကြိုက်အယောင်တွေလည်းသွားရွေးလို့ရပါတယ်ဒီမှာဘာမှဒီသူ့ရဲ့ wine ထားတဲ့ဒီအဝိုင်းလေးမှာပေါ့နော်ဒီအဝိုင်းလေးကိုဒီလိုမျိုးဘောင်ခတ်တယ်မှကြိုက်ဘူးဆိုလို့ရှိရင်ဒီမှာ no outline ဆိုတဲ့ဟာလေးကိုရွေးပေးလိုက်မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့အခုလိုမျိုးမြင်ရတဲ့အတိုင်းပဲပေါ့နော်ဘာလိုင်းမှမရှိပဲနဲ့ကျွန်တော်တို့ပြောင်းကြီးပေါ့အဲ့လိုမျိုးဖြစ်နေပါမယ်ပြီးတော့ဒီသူ့ရဲ့အပြင်ကဒီ line လေးတွေကိုကျွန်တော်ဒီမှာသွားရွေးလို့ရတယ်ပေါ့နော်အထူကြိုက်လားအပါကြိုက်လားအဲ့လိုမျိုးကိုစိတ်ကြိုက်သွားရွေးလို့ရပါတယ်ဒီမှာလည်းအဆက်ကလေးတွေဆိုလို့ရှိရင်လည်းဒီလိုသွားလို့ရတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါတွေကကျွန်တော်ဒါတွေကတော့အခြေခံသဘောတရားလေးကိုပြောပြသွားတာပဲဖြစ်ပါတယ်เนาะဒီမှာတခြားသူ့ရဲ့FL လေးတွေလည်းရှိပါတယ်အဲ့ဒါကြတော့ကိုဘာသာကိုသွားပြီးတော့ဆန်းတကြီးပေါ့เนาะ
ပြီးတော့ခါကျွန်တော်တို့ဗာရှီအောင်မလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီပုံနေဆိုလို့ရှိရင်ပုံတပုံနဲ့တပုံမှာမြားတွေပါထိုးချင်တယ်ပေါ့เนาะအဲ့ဒါဘာခေါ်လဲဆိုလို့ရှိရင်เนาะကျွန်တော်တို့ship technique လို့ခေါ်ပါတယ်ship technique တွေကိုကျွန်တော်ပြန်ပြီးတော့ပြောပြပေးသွားပါမယ်เนาะထုံးစံအတိုင်းပဲကျွန်တော်တို့ဒီ insert ထဲကိုဝင်လိုက်ပါ insert ထဲဝင်ပြီးခါမှကျွန်တော်တို့ဒီမှာship ဆိုတဲ့ဟာလေးရှိပါတယ်အဲ့လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအောက်မှာအများကြီးရွေးစရာတွေရှိတယ်ပေါ့เนาะအဲ့ဒါကျွန်တော်တို့ဒီဟာလေးကိုရွေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးတစ်ချက်ကိုကြိုက်တဲ့ဟာပေါ့เนาะဒီလိုမျိုးကိုကြိုက်တဲ့ဟာကိုတစ်ချက်နှိပ်ပြီးတော့ဒီလိုမျိုး sorry ဒီမှာဒီလိုမျိုးဆွဲလိုက်လို့ရပါတယ်เนาะဒီလိုဆွဲပြီးတော့အကြီးအသေးလဲကျွန်တော်တို့ပြန်ပြီးချိန်လို့ရတယ်ဒီလိုမျိုးအကြီးအသေးချိန်လို့ရတယ်ပေါ့เนาะပြီးတော့ကျွန်တော်ဒီမှာဒီအပေါ်မှာဆိုလို့ရှိရင်လည်းဒီဟာလေးပေါ့เนาะဒီမြားရှိတဲ့နေရာလေးကိုဒါလေးကိုထောက်ပြီးတော့ကိုစိတ်ကြိုက်ပြန်ပြီးတော့ပြင်လို့ရပါတယ်ပြီးတော့ကျွန်တော်တကယ်လို့များဒီအထဲမှာစာတွေပါထည့်ချင်တယ်ပေါ့เนาะစာတွေပါထည့်ချင်တယ်ဆိုလို့ရှိရင်ဘယ်လိုထည့်ရလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီအပေါ်နားလေးမှာဒီနားလေးမှာပေါ့เนาะဒီနားလေးမှာကျွန်တော်တို့tab box ဆိုတာဟာလေးရှိပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါတစ်ချက်နှိပ်ပြီးတော့ကျွန်တော်ကိုရေးမယ့်နေရာလေးကိုဒီလိုမျိုးထားလိုက်ပေါ့เนาะအဲ့မှာကျွန်တော်တို့အဲ့လိုမျိုးစာရေးလို့ရပါတယ်ဒါပေမဲ့ဒီမှာတစ်ခုကပါလဲဆိုလို့ရှိရင်တော့ကျွန်တော်ဒီမှာသူကဘောင်ကဒီမှာပါနေလဲဆိုလို့ရှိရင်တော့သူရဲ့အကွက်လေးဒီနားအကွက်လေးဒီမှာသူကဘောင်ခတ်တဲ့ဟာတွေပါနေတယ်ပေါ့နော်ကြည့်ရဆိုးတယ်ပေါ့အစင်ဗီဒီယိုဒါဆိုရှင်တော့ဘယ်လိုလုပ်ရမလဲဆိုလို့ရှင်တော့ကျွန်တော်တို့အဲ့ဒါကိုဒီ format ထဲကိုဝင်လိုက်ပါ format ထဲကိုဝင်ပြီးတော့ကျွန်တော်တို့ဒီမှာ shift field ဆိုတာဟာလေးရှိပါတာလေးကိုတစ်ချက်နှိပ်ပြီးတော့ no field အဲ့လေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့သူ့ရဲ့အောက်မှာရှိတဲ့ဒီမြားရအကြောင်းလေးကိုမြင်ရမှာပေါ့နော်အဲ့လိုလေးပါပြီးတော့ကျွန်တော်ဒီမြားကိုလည်းကျွန်တော်အစောနာလိုပဲကိုကဒီအကြောင်းတွေကိုမကြိုက်ဘူးဆိုလို့ရှိရင်လည်း no fill ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီလိုလေးဖြစ်သွားပါမယ်။ no မဟုတ်ကျွန်တော်ဒီကိုတခြားအကြောင်းကြိုက်ရဆိုလို့ရှိရင်လည်းတခြားအကြောင်းကိုဒီလိုစိတ်ကြိုက်ရွေးလို့ရပါတယ်။ဟုတ်ကဲ့အဲ့ဒါတော့ကျွန်တော်တို့ဒီ ship 3နည်းပေါ့နော်ဒီမှာကိုစိတ်ကြိုက်အများကြီးရှိပါတယ်ဒီမှာကိုစိတ်ကြိုက်ပေါ့နော်ဒါကိုစိတ်ကြိုက်သုံးလို့ရပါတယ်အဲ့ဒါတွေကကျွန်တော်ဒီအကြောင်းလေးကိုနည်းနည်းလေးထည့်ပြောပေးလိုက်တာပေါ့နော်တခြားဟာတွေကကြာကိုယ့်ဘာသာကိုပဲစမ်းကြည့်ပေါ့နော်ဒီမှာဆိုလို့ရှိရင်တော့မျက်နှာဖက်ဟာရှိရဆိုရင်ကိုကြိုက်တဲ့ဟာကိုတစ်ချက်နှိပ်ပြီးတော့ဒီအပေါ်မှာဆွဲလိုက်ရုံပါပဲเนาะအဲ့ဒါတွေကလွယ်ပါတယ်โอเคပါဒါဆိုလို့ရှိရင်တော့အခုဒီexact chicken ဒီခန်းစာသုံးပါပါတယ်ကျွန်တော်ပြောသွားရဆိုတဲ့ဟာလေးကိုကျွန်တော်နှိမ့်ချုပ်ပါမယ်ပထမဆုံးအနေနဲ့ဒီ table ဆောင်းနည်းပေါ့เนาะ table စာ table အရင်ဆွဲပြီးတော့စာရေးနည်းနဲ့စာရေးပြီးသားရာကိုကျွန်တော် table ဆွဲနည်းကိုပထမအနေနဲ့ပြောပေးသွားတာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီသူ့ရဲ့ style ပေါ့နော်ဒီ shift ဒီရဲ့ table ရဲ့ style ကိုကျွန်တော်တို့ဘယ်လိုပြောရမလဲဆိုတဲ့ဟာလေးကိုကျွန်တော်တို့ပြောသွားတာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီဟာ total အကြောင်းပေါ့နော်ဒီ total ကိုကျွန်တော်ကိုယ်တိုင်မရေးပဲနဲ့ဒီဟာသူ့ရဲ့total auto ခေါ်နေပေါ့နော်အဲ့လေးအကြောင်းကိုပြောသွားတာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီတပ်ပုံထက်နီကိုတပ်ပုံထက်နီပေါ့နော်ပြီးတော့ကျွန်တော်ဒီအခုနောက်ဆုံးမှပြောထားတဲ့ shift နဲ့ဒီစာရေးနည်းပေါ့နော်text box နော်ပေါ့နော် text box အကြောင်းကိုကျွန်တော်ပြောပြပေးသွားတာပဲဖြစ်ပါတယ်။ Okay ပါကျွန်တော်ဗီဒီယိုကိုခုလို့ဆုံးထီကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနောက်ထပ်ဒီ exercise ဒီအခုအခြေခံသင်ခန်းစာတော့အခု3ရောက်သွားပြီဆိုတော့နောက်ထပ်ဗီဒီယိုနှစ်ခုလောက်လုပ်မယ်ဆိုလို့ရှိရင်တော့တော်တော်လေးပြည့်စုံသွားမယ်ထင်ပါတယ်เนาะပြီးခါမှကျွန်တော်တို့ဒီ exercise ပေါ့เนาะexercise အခုအခြေခံပဲရှိပါသေးတယ်တကယ် exercise မှာဆိုလို့ရှိရင်တော့ကျွန်တော်တို့အခုဒီကအမြောက်အစားဒီလိုမျိုးလုပ်တဲ့ဟာတွေပေါ့နော်အဲ့လေးတွေကိုလည်းကျွန်တော်အသေးအစိတ်တစ်ခုချင်းစီကျွန်တော်ပြန်ပြီးတော့ပြောပေးသွားမှာဖြစ်ပါတယ်ပြီးတော့အသက်သွဲနည်းလိုမျိုးဟာမျိုးပေါ့နော်
ဒီကျွန်တော်တို့တကယ် exercise လုပ်ပြီဆိုလို့ရှိရင်တော့အဲ့ဒါလေးတွေကိုအသေးအစိတ်လေးကျွန်တော်ကပို့ပြီးတော့ပြန်ရှင်းပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုအခုလိုမျိုးကြည့်အဆုံးထိကြည့်ပြတဲ့အတွက်အများကြီးကျေးဇူးတင်ပါတယ် see you နောက်ထပ်ဗီဒီယိုမှာကျွန်တော်ပြန်ပြီးတွေ့ကြပါမယ်နော်